မင်္ဂလာပါခင်ဗျာရှင်းကနေအပိလက်16ရက်ဗဒဟွန်းနေ့မြန်မာပိုင်းတင်းအစီအစဉ်ကိုရိုဟင်ဂျာနက်ရှင်နယ်တင်းဌာနကနေစတင်အတက်လွှင့်နေပါတယ်ခင်ဗျာဒီကနေ့တင်ဆက်မယ့်နောက်ဆုံးရတင်းတွေတဲ့မှာဝိသုဒမြို့နယ်ကကျဲပဲခင်မင်းချဲရော့အုပ်စုတရော့ရော့မှဆင်းရတာငားရံတူတော်ဦးကိုရဲတပ်ဝင်နောက်ဦးကချင်းကျော်ရဲ့ငွေရဲ့ကရှင်မောင်နှမ်းမြို့နယ်တာပိုင်းပါရမောင်ကြီးရှဲရော့တော်ချင်းချင်းနေတဲ့ရိုဟင်ဂျာနိုင်ငံများကိုအပိလက်16ရက်နေ့နေကြဆိုင်ရဲ့များကမိချူချင်းမနမင်းနဲ့ပြန်နမင်းရှောရအောင်စုရတိရတော်အစိုးရကဆက်လုပ်ပေးခဲ့သည့်အင်းများကိုရရှိရတော်ဝှချိုးရမကိုငယ်ပေးခဲ့ရသည်ဟုတတိမတော်ပေါ်ချင်းတင်းစားတင်နေပါတယ်ခင်ဗျာအပိလက်ဆက်ရှောရနဲ့မွေးလက်တနာရရှိနေကျက်ဘက်ကံပြင်ချေရအောင်စုတဲရရဇဘောဖာရာရှိဥစ္စန္ဒနာမင်းအင်းနဲ့အင်းတို့ရတပေါ်ဝင်နောက်ဦးပြီးသူမမရစကံမှနေတွင်တွင်တော်နောက်နေကြဆိုင်ရဲ့မွန်တွင်းလို့ရောက်ရှိလာခဲ့တဲ့ရဲတပ်ဘုံဝင်များဦးစွန်သနာမင်းတို့အတုနေတန်သောတူတူမနာဥက္ကိုပါချဲ့ရော့တို့ရှိရမှုပြီးသူဦးကမာလီနေအင်းတို့ကောက်ဆောင်သွားခဲ့တဲ့ဦးကမာလီနေအင်းတို့ရဲတပ်ဘုံဝင်များကဦးစွန်သနာမင်းအာနေမျိုးစဉ်ဖြင့်ချင်းကျော်ရေးငွေချက်လက်သိညင်ယူခဲ့ကြောင်းဒေသခံတောင်ဦးကအာရန်ရန်ဂျာဘာမီနေစုပြောဆိုပါတယ်ခင်ဗျာဦးစွန်သနာမင်းသည်စေတတော်ဦးပြပြီးငါစင်းဆေပြီးတကန်းဝေယူရေးပဲလေရောင်းချရအတမောင်ဝင်ကြောင်းပြုနေသူပြီးသည်၎င်း၏နေတော်မြေပါမင်းများပြည်နေသည်အသက်ဆလနှင့်အယေတူတော်ဦးသောအသက်ဆလနှင့်အယေတူမတော်ဦးမြေကူနေတယ်လည်းရှိပါတယ်ယခုကဲ့သို့ငွေရဲ့ခင်ရရှိမှတရရွာစေရှိခင်းစကဲမှခင်းစကံမူကြဘဲရဲတပ်ပင်ဝင်များတန်မဟောမမင်းတည်တင်းပြုံမှုကြောင်းဖြီကြောင်းဆွေဆွေပြောဆိုနေမှုများရှိနေသလိုချဲရော်ဦးရှူရင်မှဦးမောင်ကျော်သားကယွဟန်ဂျာမြို့သမီးကိုမတိချဲ့ရန်ရှုစားမှုကြောင့်ဆိုက်ဆဲခင်နဲ့ရရှိသောယွဟန်ဂျာများကိုပြင်းပြတာပြီးနေကြဆိုင်ရများနဲ့ပူပေါင်း၍ယခုကဲ့သို့ငွေရင်ခိုင်ရှင်ဖြစ်သည်ဟုလည်းပြောဆိုများရှိနေပါတယ်ခင်ဗျာ။ဦးမောင်ကျော်သားကယွဟန်ဂျာမြို့သမီးများကိုမတိချဲ့ရန်ရှုစားတဲ့အတူကောဆောင်တော်သူအပေါင်းပါနာဦးမှာယခုဦးစလာမတ်တမငွေလက်တိငင်ခဲ့သည်နေတိတွင်သာနနေကြဆိုင်ရမွန်တွင်တို့ပြည်သူဟုဒေသခံများကပြောဆိုပါတယ်ခင်ဗျာ။အတန်းစံကနေအဂေါ်လာနဆင်းငိုင်းနိနောက်ပိုင်းတော်မြန်မာစစ်တပ်နဲ့နေကြဆန်ရတပ်ပွဲတို့ကယူဟင်ဂျာများ၏နေအိမ်များကိုမိချုပ်ပြစီခြင်းအသက်အရွယ်မရွေးမိချုပ်ခြင်းလယ်လေးပေးခြင်းပိုက်ကဲတက်ပေးခြင်းအမျိုးသမီးများကိုမတင်ခြင်းခြင်းပစ္စည်းများလုံးရင်ခြင်းတို့ကြောင့်ကုနတီမီဘာဘင်္ဂလားဒေ့ရှ်နိုင်ငံသို့တွေ့ပေးကိုလိုနေရပါတယ်ခင်ဗျာမြတ်အရှင်တော်မောင်နှမင်းနဲ့တမန်ပါရမောင်ကြီးရှိရတော်စစ်တမ်းများနဲ့နေကြဆိုင်ရများကယွဟင်ဂျာနေများကိုမြှို့ခဲ့တော်လဲအနည်းငယ်သာပြီးသည်တော်တော်လဲယွဟင်ဂျာရွာသားများကြော်ယူရတွဲပစ်တော်ခဲ့ကြပါတယ်အကောင်ပဂတိချန်ခဲ့သည့်နေမြမှာပစ္စည်းများနဲ့ပြများကိုချွေပဟုတေကုံမောရွာသေးကန်ကြီးမရောက်ဒီစားသောနန္တလရွာမြမှာဗုဒ္ဓဘာသာဝင်များကအယဟတမရှိရောဆောင်တော်ခဲ့ကြပါတယ်ကျမပါရမန်ကြီးရှဲရွာကြီးအနောက်ပဲကျောင်းဝါနောအခြေပဲရွာအဝန်းဝန်းတော်နေကြဆိုင်ရတဲ့ဘက်ကင်းစကင်းများရှိပြီးညရွာတော်ယွဟန်ကြာရင်းချေ450နိုင်ကျော်ရှိခဲ့ပါတယ်ခင်ဗျာအာဂန္ဒသမောင်တော်မျိုးနဲ့ပဲနောမန်ရှဲရွာအုပ်စုရောတိရှဲရွာရှိယွဟန်ကြာကြီးအင်ချေ150ကျော်ကိုမြန်မာစစ်တင်းတော်နေကြဆိုင်ရတဲ့ဘက်တို့က2019ဩဂုတ်လ25ရက်နောက်ပိုင်းတော်အမျိုးချုပ်ပြစီခဲ့သည့်အင်းမြတ်မရှိခံရပြီးနောက်ပိုင်းတော်ရွာသားအများစုသည်ဘင်္ဂလားဒေ့ရှ်နိုင်ငံသို့တော်ပြေး၍ကိုလွန်လျှရှိပြီးမိသားစုအနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသို့တော်မပေးပဲပဲနောပြင်ရွာကြီးနောအကြရွာများတော်နေထိုင်ခဲ့ပါတယ်ခင်ဗျာချောင်းရှိနေသည့်မိသားစုများတော်အစိုးရကတာဝန်ရပြီးအင်းနစနလန်ဆလိုရေးစံပြရှဲရတော်တော်ခဲ့ပါတယ်ညဤမြေရရှိရတော့ပဲနာမင်းရှောရအိုရှောရမမိသားစုတစုလျောင်းငွေကျတန်းတင်မှ၅ပြအတိပေးခဲ့ရသည်ဟုဒေသခံအရှုကအာရဏံဘာမင်းမျိုးစုပြောဆိုပါတော့ခင်ဗျာမိသားစုအရှုကငွေပေးရင်ငင်းစင်ခဲ့ရအိုရှောရမဝါအနောကငွေမပေးလျင်အင်းရရှိမှာမဟုတ်ကြောင်းချင်းကြောက်ခဲ့တယ်အိုရှောရမကရောင်းငွေများသည့်၎င်းတော်ဦးတော်အတွက်မဟုတ်ပဲမျိုးနဲ့အိုရှောရမနာမကြီးချမ်းစကံမှနေကြဆိုင်ရတဲ့ပုဂ္ဂိုလ်လည်းပေးရမှာဖြစ်သည်ဟုချင်းပြခဲ့ကြောင်းအစိုးရဒေသခံများပြောပြပါတယ်ခင်ဗျာဒီနေ့တို့တည်င်းတွေကိုဒီမှာလေးရန်နာပွင့်ပြပါ RNN Bami News ကိုအကျိုးကျအားပေးရတော့ရှေ့စုတင်ပါတယ်ခင်ဗျာ